မင်္ဂလာပါခင်ဗျာ။2040ခုနှစ်အောက်တိုဘာလ20ရက်နေ့စနေနေ့အာရဗီရှင်မြန်မာပိုင်းသတင်းအစီအစဉ်စတင်နေပါပြီခင်ဗျာ။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေထဲမှာဒီကနေ့အတွက်ထူးခြားတဲ့မြန်မာနိုင်ငံဆိုင်ရာသတင်းတချို့ကိုတင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်တွင်းကအစ္စလာမ်ဘာသာဝင်တွေကိုတထောင်960ခုနှစ်နိုင်ငံသားဥပဒေနဲ့စီစစ်ချင်းလုပ်ငန်းတွေကို အရင်ကလိုတည်တံ့ဧရိယာတွေတတ်မှတ်ပြီးတော့ထပ်မံစီစစ်တော့မှာမဟုတ်ပဲလူဝင်မှုကြီးကြပ်ရေးနဲ့အမျိုးသားမှတ်ပုံတင်ရေးဦးစီးဌာနကမြန်မာတိုင်းနိုင်ငံလုံးအတိုင်းအတာနဲ့နှစ်စဉ်ပုံမှန်ပြုလုပ်နေကြတဲ့နိုင်ငံသားမှတ်ပုံတင်စီစစ်ရေးစီမံချက်မှာတပါးတည်းထည့်သွင်းဆောင်ရွက်သွားဖို့စီစဉ်နေကြောင်းရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးမောင်မောင်ကမနေ့ကပြောဆိုလိုက်ပါတယ်။ပြီးခဲ့တ
ဒီကြောင်းလေးနဲ့ပတ်သက်ပြီးတော့စစ်တွေမျိုးဘူမေရက်ကွက်မှာနေထိုင်သူတအုပ်ဖြစ်တဲ့အစ္စလမ်ဘာသာဝင်ဦးအောင်ဝင်းကမြစီမဒရင်ဌာနကိုပြောပြရမှာအစကတည်းကရှင်းရှင်းလင်းလင်းပြောပြတာဖြစ်တဲ့အကြောင်းသူတို့ကိုရိုဟင်ဂျာလူမျိုးအနေနဲ့အသိမှတ်မပြုဘဲဘင်္ဂါလီလူမျိုးအဖြစ်နဲ့စစ်စစ်မဲ့ဆိုရင်လက်မခံနိုင်ဘူးဆိုတဲ့အကြောင်းနောက်ပြီးတော့အခုလိုစစ်စစ်မှုကိုရပ်နာတဲ့ဆိုတာဟာလည်းမယုံသားတဲ့အကြောင်းနိုင်ငံရေးအမျက်ထုတ်ချင်လို့တာဖြစ်တဲ့အကြောင်းပြောဆိုပါတယ်ပြီးခဲ့တဲ့လပိုင်းတွင်ကဒီမြေ
ကျောင်းမဲ့ဖန်စီပြီးတော့ညှဉ်းပန်းနှိပ်စက်မှုတွေပြုလုပ်ရင်တည်ဆုံသွားခဲ့ကြောင်းသတင်းရရှိပါတယ်။အော်တိုဘားလ၂၃ရက်နေ့ညကရခိုင်ပြည်နယ်မောင်းနှုံမြို့နယ်မြောက်ပိုင်းကြီးကန်းမြေအနောက်ကျေးရွာကအသက်40အရွယ်အဆိုပါရိုဟင်ဂျာမျိုးသားဘာသာရေးဆရာဟာအနီးနားကျေးရွာကိုအလဲပတ်သွားရောက်ရင်ပြန်မှာမြန်မာနယ်ခြားဆောင်ရဲတပ်ဖွဲ့ဝင်တွေကအကြောင်းမဲ့ဖန်စီခေါ်ဆောင်သွားခဲ့တယ
Inaga Chandu Kuma, Toyo Sumpi Kerelo, Tia Vare. Arino Tugo, Seongo, Pusong Labiro, Tuha, Nina, Mashida, Chama, Matarasa, Piocha, Tisondore Pon, Sisi Che, Yikanga Jongle, Tisondua Duye, Mitazu Winiga Piovare. You can be a mono munit, doing a jiva chuma, Kulo, Mima Neja, some yet a puga, Data can Rohingya Rego, Mahoman, Suswe, Pansy Vido, Nimpan, Nasa Muri, Pilo Nirajang, Tisong Muri, Minta Lani Jongle, Tia Vare, Kna. You can be net Dongo Muma, Islam Bada when say Utta Kayamune, Patavido, Pansy Cantare, Dongo Mukan, Yakan Lumukuna Ugo, Tanweke and Tiayunga, Pientan Nachins in Muna Menega, Town and Kunane Chama like the Lutiaware. Bigger than a town Santa Kune Zola Tonyanega, Tanwe Yangon Piswen in a Yuma Tessa, Ki de Denkama, Lipa Lagere, Islam Bada when say Uha, you can be net Dongo Muma, JSSA Osu Puebido, Utta Kangara Le Pipare. Arilo Luzu Luene at that Kangaya with the Nature, Piger and Ne, Zulaina Sakuni and Nema, Dimuma Pau and Gedulo, Yusare, Tango Mio, Dita Kang, Yakindu Mokuna Ugo, Pansi Gavido, Lutamu Poma, Tongyan Ne, Lutayan, Luzu Luene, Jotin, Jansimu Poma, Tonga Lirune, Tea Swagger, Piedelu, Tiavare, Taimaku Swaja, Tene Camaro, Pientan, Najinzimu Poma, Tongyan Sangane, Tingera Pibido, Manega, main charmer care of Piedacha, Arafid, Nentiama Pobiavare. Dimugo Lipa Songya Pinia Shinigaro, Pinet Dialu Tango Sala, you can't in Tomelo Pioso John Tiawa, like me.